လောက်တာမှပဲငါဇွာထဲမှာငါတော့သိခါကြနေပြီလားငါတော့သိခါကြနေပြီလားဒီဟာလေးတပူဝဲတော့ထားတယ်မှာပဲကိုမသားလည်းကိုပေးဝဲတော့ထားတယ်မှာပဲဝဲမတော့ပါနဲ့ကွာ ဘလို့တွေဖြစ်လာပြန်ပြီလေ ကိုလိုဖြစ်ရမလဲအဲ့ဒီရဆိုင်ကဒီဟာလေးတပူဝဲတော့မယ်ဆိုပြီးတော့ဝဲတော့ခဲ့တော့မင်းကြောက်လို့လေမရောက်နိုင်ဘူးတဲ့မင်းကမရောက်နဲ့လို့ပြောလို့တဲ့ကဲ တိတ်ခါမှမရောက်နဲ့လို့မပြောပါဘူး ကဲအဲ့လိုပြောတော့နေရောဘာဖြစ်သွားငါရောဘာဖြစ်ငါရောသိခါကြမသွားဘူးလားနေရောသိခါကြမသွားဘူးလားကိုယောက်ျားကိုအနိုင်ကျင့်နေဆိုတဲ့ပုံစံမျိုးပေါက်သွားတာပေါ့ငါရောမရေကြောက်ဆိုတဲ့ပုံစံမျိုးဖြစ်သွားတာပေါ့အဲ့တော့နေရောငါရောသိခါကြမသွားဘူးလား တုတ်ခါမှပြောတုတ်ခါမှပြော နေမပြောဘူးလား ပြောဘူး မပြောရင်အဲ့ဒါမဟုတ်တာရှောက်ပြောနေတာအဲ့ဒီဆိုင်ရပဲပြောတာဘီယာလေးတကူငါတပါလည်းငင်းပေးမယ်ဝဲတောက်ထားတော့မရဘူးမရဘူးနိုင်ဘူးတဲ့နေကအဲ့လိုပြောထားလို့ အော်အဲ့ နေ လို ကိုကြောက်လို့တဲ့ အော် နေရတဲ့မိမရဲ့ဟိုပြူတာနိုင်ရတယ်မဟုတ်ဘူးတဲ့ တုတ်ခါမှအဲ့လိုပြောကိုယ့်ယောက်ျားဘူးကအဲ့လိုပြောမှလေတိတ်ခါကြ အဲ့ဒီ ဘူးကပြောမှ မိမကိုသိခါကြမသွားဘူးလားကဲ ကြတာပေါ့ ယောက်ျားလည်းသိခါကြတာ အဲ့လေအဲ့ဒါလုံးလုံးကြီးတာပေါ့သူက အဲ့တော့မိမဘာလုပ်လဲပြော ကိုယောက်ျားဘီကတောင်းချင်လာတာ ဟုတ်တယ်လေ ဝဲတိုင်းမယ်ရောက်မိမဝဲတိုင်းမယ်အဲ့မဝါဝဲပြီးမယ်မိမကိုယ်တိုင်ဝါဝဲပြီး ပြီးတော့အဲ့ဆန်တခါလေးပြောခဲ့ဘီယာတပူးတယ်မကဘူးငါရကြတောက်ဖို့ငါကိုယ်တိုင်လာဝဲတိုက်တာဒီမှာတခါလေးပတ်သက်ယူသွားပြီရော့ဒီမှာဆိုပြီး3-4ဘူးလားဝဲလာခဲ့အေး ကိုဘယ်နှခုဝဲကြမလဲပြော အတော့ယောက်ျားကိုတောက်ဖို့3-4ဘူးလားဝဲလာခဲ့ငါယောက်ျားတောက်ဖို့ငါကိုယ်တိုင်ဝဲတိုက်ထားလို့ဘာမှငါယောက်ျားကိုလည်းနှိမ့်ဆက်ထားလည်းမပါဘူးနိုင်ကျင်နိုင်မပါဘူးငါယောက်ျားလည်းမရကြမဟုတ်ဘူးအဲ့လိုလာပြောပြီးဝဲလာခဲ့ ဟုတ်လားကိုပြီးအမိပါဝဲခဲ့ပါ